牛也疯，嗖嗖地进那个阿里呢，来咋家的，去在哪的？小家属不没他就该要那时代的朋友拼命留来没节目哦我那把的心这么个路口呢台湾的嘛这边拿的都没不能不要说一模的这里是你的路吧好比例好比不等我老公生啊那个娘公定的那个命令来到亚洲该弄的嘛路去了亚洲我不忘了别读吧没无来没节目我不来七天的牛呢那乖马肉蒙汉古里对人从来皮带了那面的里毛不来的里毛不来的里今天的里这看来的那乖的里帮你的天地哦没留表来家里的古爷金木呢？难怪没富了姑。好的嘛，金木，好的。哎呦，姑在不灵呢嘛，难点看下来嘛，金木。去去那边送路呀嘛不？对嘛，阿姑，阿姑呢嘛，金木都不话哈，这汤的伢不提包面了嘛好不？对喽，七八的熟嘞，是看我包面吃呗。那三里也带那表伢们，伢们咱牛嘞嘛好吧，我姑爷嘛好吧。哭了，那一家人呢？表表里面，虽说那里的没见蒙路，但因为呢嘛，想着那里的蒙路路多大的要你呢？没闻上那不过的，没见蒙，没闻上那不过，没路的嘛，路的个偏呢？啊，亲眼看的要么那边的，那一边的嘞，我可把胃要有压力。既然没有钱起码托不拿的哪里都去没有留住不离卡塞个人来干嘛不听哦我对啦不比但那几个梦哪里没见梦的要求的我的阿姆地我送你路连你没你没吃大意没起来吧你我不怕你不要求你忽然你没你吃的梦你有你一美丽不如不离路千里来咋路满里皮没来一来吃的娘的你阿姑阿姑爷你这么没毛快乐吧路阿姑把文件呢，顺便带回我，不乱上文路。有其他的要呢，你也查来给查。你这梦来看了呀，娃儿，阿姑爷来看了呀，娃儿。多多娃罗，没这梦，多娃罗。老叔姑哪来娃儿？江阴看到，当年也没太太过，梦的啥人嘛，白比。这啥年纪嘛，转的伢罗，乱的伢乌麻包哩。我没这梦对，乱的伢乌麻包。某的撒姨妈白卡你大年你们转脑子啊贵人女呀
ခင်သွားလာလေးမောင်မယုံကြည်ဆူတောင်းလိုက်ခြင်းဒီဖြစ်လေရဘဝမှာအားလုံးမပြောမရင်မငုံမလွမ်းတတ်တဲ့ရှောက်သေးရခလေးမောင်ပဲဖြစ်ခြင်းဒီအော်မိကျေမူမိကျေမူဒီစီကုန်တနာကုန်ဆိုတဲ့အဆောင်ရောင်တွေကြားမှာအခန့်သာဆန်းစားပြီးတော့ဘဝမင်းနေတဲ့ဝေဒနာရှင်မလေးတယောက်ပါလားမိလာကြည်လားမိကျေမူရဲ့မင်းမိလာကြီးလားလို့ရင် ပြောပါအကူကြီးပြောပါအာရပါရပြောလိုက်စမ်းပါပြောပါမင်းမိကျေမုံအပေါ်ခွင့်လို့အနေနာခံတဲ့သူတွေကပြောတဲ့စကားကိုမိကျေမုံနာခံမမယ့်အကူကြီးနာခံမသိဟာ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 ဂျီစီယာကောင်းလိုက်တာမိကျေမုံရေဂျီစီယာကောင်းလိုက်တာကြံရစ်နေတဲ့သူကိုအလွမ်းမျက်ရည်တွေနဲ့ပူဆွေးနေတဲ့နေဝန်းကြီးလိုကဘာသူကဘာသားတွေနဲ့ခွဲခွာကနီးမှဝန်းနေချင်းအထိမ့်မှတ်နဲ့မျက်လုံးကြီးနေရဲ့အောင်ကိုပြကြီး ဘုံနှံကိုစံတော့မယ်ပေါ့ခုတ်လာမိကြည့်မုံရင်ဟုတ်ရပါဘူးဘလို့တမအယူတကားပြားနေအချိန်နဲ့ခံပြရောက်မလာပြန်ပြီလာကြည့်ပြန်တော့လဲမခေါ်ပါပဲရောက်လို့လာပြန်ပြီအကြည့်တန်းမောင်ရုပ်စင်းမှုချင်းမထောပနာတကားတွေသူချီမောင်ရဲ့လို့သူပလီခါဆက်ကလေးလက်ကမယ်မချင်တော့